CDC အစံတွေကိုတရုတ်နိုင်ငံကဝေဝနေတဲ့အတွက်ဈေးကွက်ပုံမှုခိုင်မာပြီးတော့မကွေးတိုင်းဒေသကြီးတို့မှာရှိတဲ့ဈေးသီးဝင်ရောက်လုပ်သူတွေနဲ့တောင်သူတွေအစီအပြေနေကြတာပါ။ဈေးသီးအချောက်ကိုအချို့ရောအချင်ပါဝယ်နေပြီးတော့ဈေးသီးအစံကုန်ကျော်တပိတ်တာကိုတထောင်ခွဲတော့ထိပေါက်ဈေးရှိနေတယ်လို့ဈေးကွက်လုပ်ငန်းရှင်ဦးအောင်မောင်ကပြောပါတယ်။ခွဲကြမ်းကတော့အကြမ်းကတော့ဒီဥဒ္ဓမတွေပါလေလူကိုယ်ကိုယ်ဝယ်တာပေါ့နော်ဒီရှိနေ။နောက်ကအထက်ကပုံကြံပုံညူကတော့ပုံကျော်ကတော့တရုတ်ပြည်ကိုပို့ရတာ။ကျွန်တော်တို့ကတော့မန္တလေးပေါ့။မန္တလေးကနေလေးဦးနိုင်ငံပို့ကြတာများတယ်။ကွာချားမူကတော့ဒီနှစ်ကပုံကြံနည်းနည်းဟွာပြူတာပေါ့။နည်းတာပေါ့။အတူဈေးတောင်သူကပြောတာပဲအတူထွက်နည်းတယ်ဒီမိုးဖောင်တော့။ဒီမရောက်ဘူးနှစ်တိုင်းနဲ့ဆိုင်ဒီနှစ်ဆိုရင်3ပုံ2ပုံလောက်ပဲရပါတယ်။2ပုံလောက်ရောက်တော့ဒီနေ့မှာဈေးသီးအထွတ်နှုန်းနည်းပေမဲ့လည်းဈေးနှုန်းကတော့အရင်နှစ်တွေထက်တရင်းကိုကျက်400လောက်ပုံမှုရရှိလာတာပါ။မုံရွာဘက်ကဈေးသီးအချို့တွေဖြစ်တဲ့အတွက်အလုံးလိုက်ပို့ဆောင်ပြီးတော့မကွေးဘက်ကတော့ဈေးသီးအချင်းနဲ့များတဲ့အတွက်ဈေးဆန်ကုန်ကျော်ကိုပဲတင်ပို့ရောင်းချနေကြပါတယ်။ကိုပိုင်ဈေးပင်မရှိသူတွေကတော့လိုက်ကောက်ပြီးရောင်းချတဲ့အတွက်နေ့တစ်ခါတစ်နေ့ကိုကျက်400လောက်ရရှိတဲ့အတွက်အဆင်ပြေတယ်လို့ဈေးသီးကောက်သူတွေကပြောပါတယ်။ဈေးနှုန်းကလည်းဒီနှစ်ကောင်းတယ်။ဒီနှစ်ကတော့2,300လောက်ပဲ။ဒီနှစ်ကလည်းဆိုရင်ခုနှစ်ကဈေးမဆိုးတော့။ဟာဘယ်လိုမှတော့2,000ကျော်လောက်ဖြစ်သွားတယ်။ဘယ်လိုကတော့အင်းတော်လောင်းဂျင်းစုံအဲ့ဘုရားနေ့တော့တော့လေးကချောင်းမကွေးမြို့ဈေးကွက်ဆက်တွေမှာမကွေးမြို့နယ်တောင်လွင်းကြီးမြို့နယ်အထက်မင်းလာမြို့နယ်ဘက်ကတောင်သူတွေလာရောက်ရောင်းချကြတာဖြစ်ပြီးတော့အထွတ်နှုန်းနှဲပေမဲ့လည်းဈေးကောင်းရရှိနေတယ်လို့သိရပါဗျ။ကျွန်တော်ရန်တိုင်းဇော်ဝင်ပါ။